ฮัลโหลจีไวก้าเนจูซูบาเร่ดิตะคอกดอจีกาลัมเมรอ12ลันกาหมองเมนซูเรติยอซาตอกไซเลโอยောက်เคบาเร่ดีไซน์เลียลงเกเร15เนลောက်ตองวารอจีรุมีตาซูซายาอะยังใจเดไซน์เลบาเอริเฉิงเอริคิดตองวาเลมีริยังเป็ดดอไอมาตะชู่ยัดติฮิ้นฉะมะซาเป็ดบูบอเนาะอะซูดีไซน์เลียนี่เวมาซาเป็ดตามะบาเร่ไอ้เฉิงน้องว่าตุ๋ส่ายาตอกๆจ๋อจีอยังใจ้แค่ล่ะบาချိန်နေကြာကြီးနေမှာအလွမ်းပြေတစ်ခေါက်သွားစားပြစ်ပင်မဲ့အဆင်မပြေခဲ့ပါဘူးကြီးရဲ့တခြားတငယ်ချင်းနှစ်ယောက်ကိုတော့မှဒါငယ်ငယ်တုန်းကငါစားရတာအရန်ချိုက်တဲ့ဆိုင်ဆိုပြီးတော့တော်တော်လေးညှို့ပြီးတော့ခေါ်သွားမိတာပါသူ့ရဲ့ဦးကျော်ကအရသာမပေါ်လွင်တဲ့အပြင်ပေါ်တော့တူးတဲ့ဘက်ကိုရောက်လောက်အောင်ကိုအကျွတ်လွန်နေပါတယ်ဟင်းပွဲတွေချတာမှလည်းတပွဲနဲ့တပွဲကြားထဲမှာအချိန်တော်တော်လေးကြာပါတယ်။ဦးဆုံးကျော်လေးကတော့စားရမစိုးပါဘူးအဆင်ပြေပါတယ်။ပိုရှင်တော့နည်းတယ်ပေါ့နော်။တောက်တောက်ကျော်ကလေကြည်အရင်တော့စားပူးခဲ့တဲ့အရာသာကိုလုံးဝမမှီတော့ပါဘူးပြီးတော့တောက်တောက်ကျော်ပွဲရဲ့အသားတွေကမလတ်တော့ပါဘူးအခုလိုရာသီဥတုမျိုးနဲ့မီးတွေအရင်ပြတ်နေတာနဲ့ဆိုရင်ပေါ့နော်ပုံမှန်ဆိုင်လေးဆိုရင်တော့နားလည်ပြီးလို့ရပါမယ်သူကကြတော့ဒီလိုမျိုးဈေးနှုန်းယူထားတဲ့နာမည်ကြီးဆိုင်ဆိုတော့ဗောနော်အသားတွေကိုတိတိချာချာလေးထိမ့်သိမ့်ထားတာမျိုးဖြစ်စေချင်ပါတယ်သိစင်မပြေဘူးဆိုပြီးတော့ဆက်စားပြနေတာကြတော့ဂျီမနှက်စားတော့မှမစားဘဲနဲ့သွားထားတာမဟုတ်လို့ပဂျီရိုအရာဆိုင်တန်လန်းနဲ့ဝက်နံယိုချမ်ဆိုင်လေးထိုင်ဆောင်နေတာပါနိုင်ယိုးချမ်ဆိုင်လေးကမေ့သွားလို့တဲ့ဆိုပြီးတော့အဆုံးထိလည်းမရောက်လာခဲ့ပါဘူး။ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက် vlog လေးကြမှာထပ်တွေ့ကြမယ်နော်။တတား